အင်္ဂလိုက်တော့သဘင်ရတယ်တလွဲတွေဖြစ်ဒီကဲဒီကဲပါဘလို့အော်ဒီဗီဒီယိုကဟိုကျွန်တော် page မှာကျွန်တော် page ရဲ့ messenger မှာမင်းနဲ့လာမင်းနေရမင်းကိုတခုဖြစ်တဲ့ဟိုဒီကင်မရာပဲသိရှိလဲတို့အော်ဒီ lens ပဲသိရှိလဲတို့ဗောနော်အဲ့လိုအမြိုင်းမေးကြပါတယ်အဲကျွန်တော်ကလည်းကင်မရာအနေငယ်ရဲ့ဈေးနှုန်းလေးတွေပဲတည်ပဲကင်မရာမျိုးစုံရဲ့ဈေးနှုန်းကိုကျွန်တော်တိတ်မတည်ပါဘူးဆိုတော့အဲ့လိုမင်းကိုလည်းကျွန်တော်ကိုလာမင်းကျွန်တော်ပြန်ဖြေရခက်ခဲရှိလို့ကျွန်တော်ဒီဗီဒီယိုလေးကိုလောလောဆယ်ပါတယ်ဒီကင်မရာဈေးကိုကြည့်ရချိန်မှာကျွန်တော်တို့အဓိကအချက်နီး၃နီးရှိပါတယ်။ဟိုကင်မရာအသစ်တွေဆိုလို့ရှိရင်ပေါ့နော်။အသစ်တွေဆိုတာအခုထွက်နေတဲ့ဒီ brand တွေရဲ့နောက်ဆုံး line up တွေပေါ့နော်။အဲ့ဒါကြီးဆိုလို့ရှိရင်ကျွန်တော်တို့အသစ်ဝယ်ပဲဆိုလို့ရှိရင်ကျွန်တော်တို့ကင်မရာဆိုင်တွေမှာမင်းလို့ရပါတယ်။ရန်ကုန်မှာရှိတဲ့နာမည်ကြီးကင်မရာဆိုင်တွေကတော့ကျွန်တော် Riot ရှိမယ်။ DCN Wall ရှိမယ်။ Wallcherry ရှိမယ်။ Image ရှိမယ်။ Pisan ရှိတယ်။ဒါဒီကင်မရာဆိုင်တွေကိုကျွန်တော် Facebook page နေလည်းမင်းလေးရတယ်ဖုန်းဆက်ပြီးလည်းမင်းလေးရတယ်ကျွန်တော်အခုဒီပုံလေးကို screenshot ဖမ်းထားလိုက်ပါဒါဆိုလို့ရှိရင်ကိုကြိုက်တဲ့ဆိုင်ကိုဖုန်းဆက်မေးတော့လည်းကောင်းကိုတိုင်သွားမေးတော့လည်းကောင်း message မေးတော့လည်းကောင်းမင်းလေးရပါတယ်ဈေးတွေစုံစမ်းလို့ရပါတယ်တို့ရဲ့ page တွေမှာလည်း post တွေတင်လေးရှိပါတယ်ဘယ်ကင်မရာဆိုဘယ်ဈေးဘယ်ကင်မရာဆိုဘယ်ဈေးဆိုပြီးတော့တို့ရောအများကြီး update တွေတင်ပါတယ်အဲ့မှာဝင်ကြည့်လို့ရပါတယ်မန္တလေးမှာဆိုလို့ရှိရင်တော့ Swan Camera Supply ကိုမေးလို့ရပါတယ်နောက်တဲ့နေရာမှာကြည့်လို့ရသေးတော့ကင်မရာ body အသစ်ဈေးတွေဆိုလို့ရှိရင်ကိုဆိုင်ရာနေပြီးတော့သူအပတ်စဉ်နှီးပါတော့တင်ပါတယ်ဒီ post တွေဆိုတော့အဲ့မှာကြည့်လို့ရပါတယ်နောက်တနေ့ဒုတိယအချက်အနေနဲ့ကျွန်တော်ဘယ်မှာကြည့်လို့ရတယ်လဲဆိုတော့ sign in ဖုန်းဆက်မမေးချင်လို့ဆိုရှင် online မှာလည်းခောက်ပြီးတော့ကြည့်လိုက်ပါ Amazon တို့ BNH Photo တို့မှာတွားပြီးတော့ကြည့်လို့ရပါတယ်ဥပမာ 80D ဒါမှမဟုတ် Nikon Z7 ရိုက်ပြီးလို့ရှိရင်ကျွန်တော်တို့တခါတယ်အဲ့မှာဈေးတွေခါတယ်ထွက်လာပါတယ်ဒေါ်လာနဲ့ထွက်လာတာပေါ့နော်အဲ့တော့ဒါဆိုကျွန်တော်မြန်မာငွေကိုအကြမ်းမြင်းခမန်းလို့ရပါတယ်ဈေးကတိတ်မကွာပါဘူးခါတိုက်ပိုလောင်ဈေးပေါ်လေးရှိတယ်နောက်ဆုံးနေ့ကကြတော့ဟိုကင်မရာအဟောင်းနေပေါ့နော်အဟောင်းနေဆိုတာအခု update မဟုတ်တော့တဲ့ဟာလေဥပမာ Canon 70D တို့ Nikon 8100တို့ဒါမှမဟုတ် Nikon 3200တို့စသဖြင့်ပေါ့နော်အသစ်ဝင်လို့မရတော့တဲ့ body တွေလည်းဝယ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော် site မှာသွားမေးလို့မရတော့ဘူး online မှာလည်းကြည့်လို့မရတော့ဘူးအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော် second hand market ထဲမှာသွားရှာမှရပါမယ် second hand market ကကျွန်တော် Facebook ပေါ်မှာဆိုလို့ရှိရင် group တွေရှိပါတယ်အဲရန်ကုန် camera market တို့ဟိုကင်မရာတီးတဲ့ရောင်းဝယ်လို့စသဖြင့် product တွေအများကြီးရှိပါတယ်အဲ့မှာကျွန်တော်ဝင်ပြီးတော့ကြည့်ရပါတယ် user အချင်းချင်းရောင်းတာတွေလည်းရှိတယ်သို့မဟုတ် second hand တီးတဲ့ရောင်းတဲ့ site တွေလည်းရှိပါတယ်ကျွန်တော် recommend လုပ်တဲ့ site တွေကတော့ Go အောင်35လမ်း Go အောင်ရှိပါတယ်အဲ့တော့ကင်မရာတွေ lens တွေရဲ့ဈေးနှုန်းတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ပြရှင်လို့ရှိရင်ကျွန်တော်ခုနပြောခဲ့တဲ့ site တွေမှာအသေးစိတ်သွားမေးလို့ရပါတယ်ကျွန်တော်ကတော့ဈေးနှုန်း update မသိတဲ့အတွက်ကျွန်တော်တိကျတဲ့အဖြစ်ကိုပြနေမှာမဟုတ်ပါဘူးဆိုတော့အဲ့ဒါပဲဟုတ်တယ်အဲ့ဒါပဲတော်ရတာပဲရပြီအတားโอเคဘိုင်ဘိုင်အနောက်ကနေ sleep ပါတော့တော့ခါ